့နိုင်ငံအတွက်ပုံမချန့်ခိုင်တဲ့မိသားစုကိုတိစောက်ကြပါစို့ Nestle Beverage Enrich Moment ဟာအရသာထုတ်ခဲ့ပြီးတန်တက်ပုံမပါဝင်ပါတယ်ကြက်ခိုင်ထက်မြက်သားလုံးဖို့အတွက် Nestle Beverage Enrich Moment အသစ်ဒီနေ့ကအာမဝဲရတော့အရင်နဲ့မကြည့်냐ပေါ့။ဟောကြံတဲ့လူတွေလည်းကြားတယ်။အဲညီမတို့ပဲရစစ်ချင်ပါလား။မင်းသားထဲမှာကကိုနေတိုးလည်းကြားရယ်၊ကိုတီလည်းကြားရယ်။ညီမတို့ဆရာတွေပဲဆိုတော့ဘယ်သူပဲရရပါ။အကယ်ဒမီဆိုတာညီမတို့နုပညာရှင်တွေကငငယ်တော့ကကြောင်းတက်တဲ့ကလေးလိုပဲဟိုကြောင်းရဲ့ထူးချွန်စုတစ်ခုလိုပေါ့နော်။အဲ့တော့ဒီနုပညာအလုပ်လုပ်တဲ့လူတိုင်းကဟိုကိုယ့်ရဲ့ဒီအနုပညာလုပ်တဲ့တာတန်းတစ်ချောင်းမှာအလိုမှတ်တိုင်လေးတစ်ခုတော့ဖြစ်ချင်ကြတာပေါ့ဟုတ်။